ရပြီလားရပြီအခီးထူးထွက်တော့မယ်ဆိုရင်ကြိုတင်စီစဉ်နိုင်ဖို့အရေးကြီးတယ်လေအဲကျွန်တော်မန်နေဂျာကြီးရဲ့ဦးဆောင်နိုင်စွမ်းနောက်ပေါ်ပါအကွက်မြင်နိုင်စွမ်းအဲ့အရာကခီးတစ်ခုကိုကြည့်လိုက်ရင်သိတာလေဟုတ်ကဲ့ဘက်ခေါအောင်ပါအများကြီးပဲ6နိုင်ထိုးနေပြီ။ပြ9နိုင်45ပဲရှိပါသေးတယ်မင်းရတယ်။မဟုတ်ဘူးကို6နိုင်ထိုးနေပြီ။ဟော။ဟောအေး။စောက်တလွဲနိုင်ကိုရက်နေတယ်။โอเคโอเคတော့မယ်တော့မယ်။ ready လောက်ထားဆိုလို့လမ်းထိပ်ထွက်ဆောင်နေတာ9ခွဲတည်းရ။အခု6ခွဲဖြစ်နေပြီ။ခီးဆောင်အေးတရာရော။ project ရှိရလို့တော့ပြောတာပဲ။မနေ့3နာရီလောက်မှဖုန်းဆက်တာလေ။အေးရောမဝသေးဘူး။ဘဝစားရီတော့အဆုံးပါရလားမသိဘူး။ကျွန်တော်ချိန်တာကတော့9ခွဲပါပဲ။ဒါပေမဲ့ကျွန်တော်ကအကြောင်းသိလို့6ခွဲမှထွက်လာ။ Hello? တော့ဘူရီပြောမနေနဲ့။မင်းတို့လည်းရအောင်ပါ။ပြနောက်5မိနစ်တွင်ရောက်တယ်မစောင့်နိုင်လည်းထွက်သွားလိုက်ဟယ်လိုဟယ်လိုဟယ်လိုစိတ်မပူပါဘူးကျွန်တော်တော့မထားခဲ့လောက်ပါအခုလုံပြောတခါမှယုံနေခရီးမတော်ဘူးတော့ပြောတာပေါ့ပြီးတော့လမ်းစိတ်ကောစားစိတ်ကောရောင်းရှင်းပေးမှာတဲ့အဲ့လိုဆိုကောင်းတာပေါ့လမ်းမစားတာတွေကတော့ရောင်းမရှင်းပေးဘူးနော်ကောက်ကိုရှင်းရမှာရှင်းဟုတ်တယ်ညီမတို့ပြောစားရှင်းတာစားရှင်းပေးမယ်ဆိုကွာတော့ဆိုတော့ခီးမသွားပြေဘူးပေါ့အခုရောင်းအောင်လိုက်ဖို့တော့နှစ်ယောက်တူထွက်ဖြစ်တယ်လေအဲအဓိကတော့ budget အခြေအနေကြောင့်ပါအခုတော့ခီးစိတ်မပါဘူးဆိုတော့ကျွန်တော်လည်းကောင်းကောင်းသုံးလို့ရတယ်အခုဟိုကကျွန်တော်ပတ်ဆိုင်ရရှာတွေ့ပြီတည်တွေ့ပြီအောင ဒီထွက်လာတော့နားရဖို့တပဲစိတ်သေးရှိပါတယ်။ငါ easy relax လုပ်ချင်တာလေ။ဒီကတော့ကားပေါ်မှာ sub track ခဲ့ရ easy အိတ်လာဖို့ရ။ငါခုတော့အိမ်မဲပြန်နေတော့ပြောသလိုပေါ့အားလုံးလုံးကြွတင်စင်စင်မှုဆိုရယ်လူတယ်လေပြီးတော့ရောင်းစီနေဖို့ကလည်းရေးကြီးတယ်ဟောအဲ့အိရှာမင်းကခိုင်းထားတဲ့အာမခံကိစ္စလုပ်ပြီးသွားရလားမာအာမခံအတအာမခံလေအားလုံးကားအာမခံထားတဲ့ကုန်ဒီမှာမင်းကိုထားခိုင်းထားတာအဲ့ဒါကျွန်တော်ဝင်းနေတော့လုတ်ခိုင်းတာလေဟမ်ဘာလဲဘယ်တော့လဲဘယ်တော့လောက်ခိုင်းလို့လဲ။ဟေ့အောင်မင်းကိုခီးမသွားခင်တော့မလောက်ခိုင်းတာ။ဘလူးပြလို့လောက်ခိုင်းတာလေခင်ဗျာ။ဟေ့အောင်မင်းသူကြီးရှိမှဟောက်ဘလောက်ကလေးမလုံးနေ။ဟေ့အောင်နေဟေ့အောင်နေဟေ့အောင်နေ။တော်တော့မင်းကခိုင်းရရင်ဘာမှတောင်းမစီဘူး။သူပြည့်ဟိုလွှဲချဒီလွှဲချနေ။ညာကြာကျွန်တော်ခုပဲဝင်လာနေ။ဟေ့အောင်အေးရှာအဲ့ဒါမင်းရေးကြည့်တာ။မင်းကခိုင်းတာ။မင်းပြည့်ဟိုလူးလျှောက်ခိုင်းဒီလူးလျှောက်ခိုင်းနေ။ကျွန်တော်ကလည်းကလေးကိုတက်စီကျွန်တော်လုံခိုင်းတာဗောဗျာ။ဟေ့အောင်မင်းဘာဘာမှစင်ချင်မပေးနဲ့။မင်းပြောလိုက်ရင်မင်းကိစ္စမင်းကိုယ်တိုင်ဦးစီးပြီးလောက်ကပါလေဒီကိစ္စမှန်နေလေဒါပေမဲ့ကလေးတွေကကျွန်တော်သူများနောက်လိုက်ဖြစ်နေမှာဆိုဒီကောင်းလေးတော်တော်လောက်ခိုင်းတာမင်းတော်ပြီမင်းစင်ကြီးပြေးနေတော့ခဏခဏပဲခုမှဖြစ်တာလည်းမဟုတ်ဘူးကိစ္စရပြီကြာရင်ကျွန်တော်ဝင်လိုက်ပြီတော်ပါလေ
Megi. Megi ni cai. Macam mana? Jam dia skin ke? Ah, jono aku ini, yang ni jom ni, tu saya tu, tu jono memang laja balik, jono. Lawan lu lah tu jamu, kau melayu tua jamu. Biu ke, biu ke, biu lu. So, ni jauh jauh aku yudu ya. Oh ni dia lepas congratulations mah. Biu kopi ya, biu iya. Logo tu kupe, aku tua mah pe. Ah, atas jalan ni kopi tawa mah. Cai ni ni apa belum ni dah mesti. Cai tu, ah. Cai cuit ni apa sendiri? Cai cuit itu cak. Oh, ni apa sendiri lah? Saya lah. Ni apa sendiri lah? Sendiri ni apa? Cai cuit ni apa sendiri lah? ใจจู้เลยเนี่ยเหรอเส้นดีเลยใจจู้เลยเนาะว่าพอเราแค่นั้นแต่ใจจู้เลยใจเย็บรอบมันจะเย็บไม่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 รอบมันจะเย็บไ
အကွက်စီဘူးအလိုလေကျူတင်စီစဉ်နိုင်မှုရုံးပတ်ချက်နဲ့ကျူရင်မွေးရမှာပေါ့